တောကဆိုတဲ့စွန့်ရင်စိတ်တွေနဲ့ရင်ဝယ်ပိုက်ပြီးတော့ဘဝခရီးကိုဖြတ်တန်းနေကြတာယမယံခါစွန့်ရင်စိတ်မရှိဘူးလို့ကိုထင်ပေမဲ့လို့ကျုံလာတဲ့အခါတိုင်းမှာစွန့်ရင်စိတ်ကဖြစ်လာတယ်နော်ယောဂဝေဒနာဖြစ်လို့ယောဂကိုသွားစစ်ဆေးလို့ရှိရင် diagnosis မှာအဖြေကမကောင်းတဲ့အဖြေတွက်လာမှကြောက်ကြတယ်ဒါကြောင့်မလို့တချို့ဆို medical check ကဆိုမလုပ်ချင်ဘာကြောင့် medical check ကိုဘာကြောင့်ကြောက်တာတော့ဆိုတော့စွန့်ရင်စိတ်ကိုကြောက်တာပဲစွန့်ရင်စိတ်ဖြစ်လာမှကိုကြောက်တာတကယ်ရတော့ဖြစ်လာမဲ့ယောဂဝေဒနာမသိချင်ဘူးသိမယ်ဆိုလို့ရှိရင်အဲ့ဒီအတွက်တအုံနှွေးနှွေးနဲ့ပူဆွေးရနေရမှာတွေကိုမဖြစ်ချင်ဘူးမခံစားချင်ဘူးဒါကြောင့်မို့မသိချင်ကြဘူးတော်တော်များများစွန့်ရင်စိတ်ဆိုတာမျိုးသိပ်ပြီးတော့ထားကြတယ်အဲ့ဒါလိုမျိုးသိပ်ထားခြင်းဟာစွန့်ရင်စိတ်ကိုဖယ်ရှားခြင်းလားလို့ဆိုမဟုတ်ဘူးအဖြေလည်းမဟုတ်ဘူးစွန့်ရင်စိတ်ဆိုတာသူ့ကိုရင်ဆိုင်ဖို့လိုအပ်တယ်ပေါ့ရင်ဆိုင်ရမယ်ဘာကြောင့်ဖြစ်တယ်ဆိုတာသိရအဲ့တော့စွန့်ရင်စိတ်ကိုမဖြစ်လာခင်ကလည်းကြိုတင်ပြီးတော့စွန့်ရင်စိတ်ဖြစ်လာလို့ရှိရင်ဘယ်လိုတုံ့ပြန်မလဲဖြစ်လာနေတဲ့အချိန်မှာရောဘယ်လိုတုံ့ပြန်မလဲဘယ်လိုရင်ဆိုင်မလဲမဖြစ်အောင်ဘယ်လိုဖယ်ရှားမလဲဆိုတာဘုရားမြတ်စွာရဲ့အဆုံးအမတွေမှာဒါတွေရှိအဲ့ဒီအဆုံးအမတွေကိုနိုင်ယူမှတ်သားပြီးတော့လူတိုင်းဟာစွန့်ရင်တောကဆိုတာနဲ့မကင်းကြသည့်အတွက်ကြောင့်ဒီစွန့်ရင်စိတ်ဖြစ်ပေါ်နေတာဟာဘာကိုအခြေခံပြီးတော့ဖြစ်နေတာတုံးဆိုတာကိုလေ့လာဆန်းစစ်ကြရမှာဖြစ်တယ်ပေါ့လေ့လာဆန်းစစ်ခြင်းအပြင်အဖြေတစ်ခုကိုထုတ်နိုင်ကြလိမ့်မယ်အကြောင်းကိုသိလို့ရှိရင်အဖြေထုတ်နိုင်တယ်ပေါ့ဒါဖြင့်ဒီတောကဆိုတဲ့စွန့်ရင်စိတ်ဟာဘာကြောင့်ဖြစ်လာလဲမြတ်စွာဘုရားကရှင်းရှင်းလေးပဲဟောတာကာမတောဇာယတိတောကောကာမတောလိုချင်တဲ့တဏှာရာဂကြောင့်လိုချင်တဲ့တဏှာလောဘကြောင့်တောကောစွန့်ရင်စိတ်ဆိုတာဇာယတိဖြစ်ပေါ်လာတယ်ဒီတဲ့ထင်ရှားတဲ့အနေနဲ့တခါထပ်ဟောတယ်တဏှာယဇာယတိတောကောတွေ့တာမှုတွေလိုချင်မှုတွေအဲ့ဒီတဏှာလောဘကြောင့်တောကဆိုတဲ့စွန့်ရင်မှုဖြစ်ပေါ်လာတယ်ဆိုအဲ့တော့လူတွေရဲ့ရင်ဝယ်မှာစွန့်ရင်စိတ်တွေဖြစ်လာရတယ်ဆိုတာအကြောင်းမဲ့ဖြစ်တာမှမဟုတ်တာမွေးရပါရှင်ထဲမှာဒီစွန့်ရင်စိတ်ကြီးဆိုတာကနှလုံးသားကြီးတွေတို့ကြောက်ကတ်တို့ကိုယ်အင်္ဂါရက်တွေပါနေတယ်လို့စွန့်ရင်စိတ်ကြီးကဒီလိုအကောင်အထည်ကြီးနဲ့ရှိနေတာမှဟုတ်မှာမဟုတ်တာမရှိဘူး